ကျွန်တော်ဒီနေ့တချင်းတက်တဲ့ခုဘူဒီဘကအဖွဲ့စုပေးဖို့ကတိပေးမယ်အမဆိုင်ဘုရားဘုရားပြောလဲအခါမတည့်မနေပြန်သွားရတဲ့ကြောင့်လုံခဲ့တဲ့9နှစ်ခန့်ကဒီဆိုခဲ့တဲ့မြန်မာတန်ဆင်တချင်းနဲ့အတူချီးမှုချင်ပါတယ်